ားလုံးပဲမင်္ဂလာပါရှင်ဇာမနီအန်တာတိတ်မန့်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့တင်ဆက်ပေးမယ့်အကြောင်းလေးကတော့အင်္ဂလိပ်နဲ့မြန်မာအပြန်အလှန်တိုက်ခိုက်ခဲ့တဲ့နောက်ဆုံးစစ်ပွဲကိုခုခံတိုက်ခိုက်ခဲ့ရာမြန်မာနိုင်ငံရဲ့တမိုင်းဝင်နောက်ဆုံးခံတပ်ကြီးအကြောင်းပဲဖြစ်ပါတယ်ရှင်ဒီခံတပ်ကြီးကိုမြန်မာဘီရင်ထံမှအမှုထမ်းနဲ့ပြင်သစ်ပြည်သူ့ကားပညာရှင်တဦးနဲ့အီတလီပြည်သူ့ကားပညာရှင်တဦးအပါအဝင်မြန်မာပယံများလက်သမားများဖြင့်တိစောက်ခဲ့ပြီးအဲ့ဒီခေတ်ကတော့ခေတ်အမီဆုံးခံတပ်တစ်ခုဖြစ်ခဲ့ပါတယ်ဒီခံတပ်ကြီးတွေကတော့မင်းလာမျိုးခံတပ်နဲ့မင်းလာတစ်ဖက်ကမ်းရှိဂွေးချောင်းခံတပ်တို့ဖြစ်ပြီးတမိုင်းချောင်းဟာစစ်ဝင်စားဖို့ကောင်းတယ်လို့တံပိုးထားရမယ့်အမျိုးသားအထိတ်အမှတ်တစ်ခုလည်းဖြစ်တာကြောင့်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးကြပါအောင်ရှင်မင်းလာခံတက်ဟာမင်းလာမြို့အေယာဝတီမြေကမ်းထိပ်မှတည်ရှိပြီး4000စတူရန်သဏ္ဍာန်ရှိပါတယ်မြန်မာနိုင်ငံမှာမင်းလာမြို့အမည်ဖြင့်မြို့နှမြို့ရှိရာဒါယာဝတီခရိုင်မင်းလာမြို့ကိုအောက်မင်းလာမြို့လို့ခေါ်ပြီးမကွေးခရိုင်မင်းလာမြို့ကိုတော့အထက်မင်းလာမြို့လို့ခေါ်ကြပါတယ်ခံတက်ကြီးရှိတဲ့မြို့ကတော့အထက်မင်းလာမြို့ဖြစ်ပြီး1854ခုနှစ်မှာမြို့တည်ခဲ့တယ်လို့သိရပါတယ်ဒီမြို့လေးဖြစ်ပေါ်လာပုံကလည်းစိတ်ဝင်စားပွဲဖြစ်ပါတယ်ကိုရွှေဝါနဲ့မမင်းလာလို့ခေါ်တဲ့ရေလုတ်သားစနီးမောင်နှံတို့နေထိုင်ရာမြေနှူးကျွန်းကလေးကစတင်ခဲ့ခြင်းဖြစ်ပြီးကျွန်းလေးဖြစ်သည့်အတွက်မမင်းလာကျွန်းလို့ခေါ်ဆိုခဲ့ကြရမှကျွန်းနှင့်ကန်းဆက်ကဆက်သွားတဲ့အခါမင်းလာလို့အမည်တွင်လာခဲ့ပါတယ်မင်းလာမြို့ဟာမြို့ချစ်စိတ်ထက်တန်ရာနေရာဖြစ်လာခဲ့တာကတော့အင်္ဂလိပ်မြန်မာဒုတိယစစ်ပွဲအပြီးအောက်မြန်မာပြည်ကိုအင်္ဂလိပ်တို့ကသိမ်းပိုက်လိုက်တဲ့အချိန်မှာအာမေးနီးယားလူမျိုးမက်ကတစ်ဆိုသူကအင်္ဂလိပ်တို့လက်အောက်မှာမနေလိုတာကြောင့်မြန်မာဘက်ကိုကူလာပြီးမင်းလာမြို့နေရာတွင်မြို့တည်ခဲ့ခြင်းဖြစ်ပါတယ်။အင်္ဂလိပ်လက်အောက်မှာမနေလိုတဲ့မြို့ချစ်မြန်မာများကလည်းတပါးတည်းလိုက်ပါလာခဲ့ကြတာကြောင့်မြို့ကလေးဟာစီကားလာတော့တယ်လို့သိရပါတယ်။နယ်ချဲ့အင်္ဂလိပ်တို့ကအထက်မြန်မာပြည်ကိုထပ်ပြီးနယ်ချဲ့ရန်တစားတစရန်ပြူရာကပုံမကြီးထွားလာခဲ့တာကြောင့်1862ခုနှစ်မှာနယ်ချဲ့အင်္ဂလိပ်တို့ရန်ကိုတန်းပြန်ခုခံနိုင်ရန်မင်းလာမြို့ကန်းနဖူးမှာခံတပ်ကြီးတစ်ခုစတင်ဆောက်လုပ်ခဲ့ရာ1864ခုနှစ်မှာပြီးစီးခဲ့ပါတယ်။ဒီခံတပ်ကြီးကိုတိစောက်ရမှာမြန်မာဘီရင်ထံမှအမှုထမ်းနဲ့ပြင်သစ်ပြည်သူ့ကားပညာရှင်တဦးနဲ့အီတလီပြည်သူ့ကားပညာရှင်တဦးတို့အပါအဝင်မြန်မာပယံများလက်သမားများကတိစောက်ခဲ့ကြပြီးမင်းလာမြို့ခံတပ်နှင့်တဖက်ကမ်းရှိဂွေးချောင်းခံတပ်အပါအဝင်ခံတပ်နှစ်ခုအတွက်အဲ့ဒီခေတ်အခါကမြန်မာငွေဒေါင်းတင်က8,000ကုန်ကြခဲ့ကြောင်းသိရပါတယ်။မင်းလာခံတပ်ကြီးဟာအလျား183ပေ9လက်မှအပြင်အနံ132ပေ4လက်မှရှိပြီးနယံတုမှာ18ပေ3လက်မှရှိတဲ့4000ညီခံတပ်ကြီးဖြစ်ပါတယ်။ခံတပ်အပေါ်ထက်မှာစစ်သားများအတွက်တရဲခုံများနှင့်ဇင်းကြံများရှိပြီးတရိုင်းလဲရှိကအမြောက်စင်လဲပါရှိပါတယ်။အဲ့ဒီအချိန်ကခေတ်အမီဆုံးခံတပ်ကြီးတစ်ခုဖြစ်ခဲ့ပါတယ်။1885ခုနှစ်အင်္ဂလိပ်မြန်မာတတိယစစ်ပွဲဖြစ်ပွားခဲ့ချိန်တွင်မြန်မာနိုင်ငံမှာအင်္ဂလိပ်နဲ့မြန်မာတို့ထိပ်တိုက်တွေ့တဲ့နောက်ဆုံးစစ်ပွဲလဲဖြစ်ပါတယ်။နယ်ချဲ့အင်္ဂလိပ်တို့ရဲ့စစ်အင်အားမှာအလွန်ကြီးမားတာကြောင့်မခုခံကြရန်မန္တလေးနေပြည်တော်လွှတ်တော်ကအမိန့်ထုတ်ပြန်ခဲ့ပေမဲ့ရန်ပြုတ်နေချက်လာတာကိုတွန်းလှန်တိုက်ခိုက်လို့စေအလွဲတကူအရှုံးမပေးလို့တဲ့မြမတိုင်းရင်သားဟာမင်းလာမျိုးမှခတ်တက်ကြီးကနေနေချက်ကိုခုခံတွန်းလှန်တိုက်ထုတ်ခဲ့ကြကြောင်းတမိုင်းမှတ်တမ်းဝင်ခဲ့ပါတယ်1885ခုနှစ်နိုဝင်ဘာလ14ရက်နေ့မှာမြဝတခြားစစ်ရှီလာတဲ့ဗိုလ်ချုပ်ပရင်တာကကြီးမှုတဲ့အင်္ဂလိပ်တပ်များဟာစစ်သင်္ဘောများဖြင့်ချီတက်လာခဲ့ရာမြမတို့ကအခြားနေရာများမှာပျော့ပါလောက်အောင်မခုခံခဲ့ပေမဲ့မင်းလာခံတပ်နဲ့တဖက်ကမ်းမှဂွေးချောင်းခံတပ်ဘက်ကပါပြင်းပြင်းထန်ထန်ခုခံတိုက်ခိုက်ခဲ့ကြပါတယ်။လက်နက်အင်အားလူအင်အားကွာခြားမှုကြောင့်မင်းလာခံတပ်မှာမြမသူရဲကောင်း100ခန့်အသက်ဆုံးရှုံးခဲ့ပြီးအင်္ဂလိပ်တို့ဘက်ကလည်းစစ်ပိုးချုပ်များအထိကြာဆုံးခဲ့ကြပါတယ်။ကြာဆုံးခဲ့တဲ့အင်္ဂလိပ်စစ်ပိုးရဲ့ကူးကတော့ယခုအထိမင်းလာမှာရှိနေသေးတယ်လို့သိရပါတယ်။ဝမ်းနည်းဘွေရာအသက်ဆုံးရှုံးခဲ့ကြတဲ့မြမသူရဲကောင်းများကတော့တတိရှိရှိသူ့ကြုံမခံလို၍ခုခံတိုက်ခိုက်ခဲ့ကြပုံဟာကြက်သီးထပွဲဖြစ်ပါတယ်။အင်္ဂလိပ်တို့သိမ်းပိုက်ခဲ့ပြီးနောက်မင်းလာခံတပ်ကိုအင်္ဂလိပ်တို့က1904ခုနှစ်မှာဈေးအဖြစ်အသုံးပြုခဲ့ပြီးခံတပ်အပြင်ဘက်နားမှာပင်ဈေးရုံတစ်ခုစောင့်လုပ်ခဲ့ပါတယ်။အခုအခါမှာနှစ်ကာလတိုက်စားမှုကြောင့်ပျို့ပြက်လာနေတဲ့ခံတပ်ကြီးဟာမြမတို့လေးလေးစားစားထိမ့်သိမ့်တင်သောနေရာတစ်ခုဖြစ်ပါတယ်။အခုတင်ဆက်ပေးခဲ့တဲ့မင်းလာခံတပ်နဲ့မြစ်တစ်ဖက်ကမ်းကဂွေ
ေးချောင်းခန္တတို့ဟာမြန်မာသမိုင်းတည်းကထင်ရှားခဲ့တဲ့တော်လန်ရေးသမိုင်းဝင်အထင်ကြီးရနေရာတစ်ခုဖြစ်ပြီးထိမ့်သိမ့်တင်သောပြီးသူကလည်းရမြောက်အစာဦးတစ်ခုလည်းဖြစ်ကြောင်းတင်ဆက်လိုက်ရပါတယ်ရှင်ဗီဒီယိုထဲမှာပါဝင်တဲ့အကြောင်းအရာများကိုတော့မြမဆွေဆုံးခြင်းအတွဲကိုမှကောက်နှုတ်ချက်များကိုကိုးကားတင်ဆက်ပေးထားခြင်းပဲဖြစ်ပါတယ်ရှင်နောက်ထပ်လည်းအထင်ကြီးရသမိုင်းဝင်နေရာများဘဟုသုတရစရာများကိုအမြဲတင်ဆက်ပေးသွားမှာဖြစ်လို့ page ကို like and share လေးလုပ်ပြီးစောင့်မျှော်ကြည့်ရှုပေးကြပါအောင်ရှင်